ဟုတ်ကဲ့ပါဒီဘက်ကအရင်ကတော့ဗာရပြီးွားပြီဆိုတော့ဘီဂျီနေနဲ့ထပ်ထွက်လို့ရတာမလိန်နေနဲ့တော့လူနိုစပယ်ရှိမယ်တော့ဗောနော်လူနိုစတို့ဘာလို့အဲ့ကြီးမြဲနောက်ပြီးတော့ဖဲရှိမယ်ဖလာတို့ဘာလို့ရှိမယ်ဗောအဲ့တော့ဒီတစ်ဖက်ကယူနိုက်တက်ပါညာလွတ်သေးတယ်ယူနိုက်တက်ဆိုတော့နည်းနည်းအဆင်ပြေပြေဆွမ်းနာဘယ်မွန်တို့ဘာလို့ဆိုတော့နည်းနည်းကြောင်းပြမှာဗောဆိုတော့ဒီပို့ပို့က
ဘူးဒီအတိုင်းပဲအခုကဟာဒီ standing များတဲ့အတွက်ဒီပွဲကတော့တိတ်တော့မလွယ်ဘူးပေါ့နော်ရှေ့ရနေပြီးတော့အဲ့လိုဝင်ပြီးတော့ညော့မယ်ဆိုရင်တော့အဲဆိုတော့ transport အနေနဲ့သူတို့ရဲ့ဒီနောက်ဆုံးနှစ် last bit နှစ်ကောင်ကတော့တေချာစဉ်းစားမှရပဲပေါ့နော် Burmese Ghouls PG နေနေရသူတို့အနေနဲ့တော့ jungle လာတော့ထုတ်ပြီးဝိုင်းဟာလာဘူးစားတော့ဥအောင်ယူပြီးဝိုင်းဆိုတော့ကအာကရီနာတို့ဘာလို့တော့ယူရင်တော့ရမယ်ဟုတ်တယ် link လည်းရှိသေးတယ်နော် link လည်းရှိသေးတယ်နောက်ပဲအကယ်၍လာဒီဘက်သူတို့ damage ကတော့နည်းနည်းလေးတော့လိုနေသေးရပေါ့နော် transport အနေနဲ့ကတော့ဆိုတော့တန်အနေနဲ့ Kufra ထွက်လာလို့ရသေးတယ်နောက်ပါဘက်တရီတို့ဘာလို့ရသေးရတကယ်လို့ SMR တို့ဘာလို့ပူပါတို့အတင်းဝင်လုံးမယ်ဆိုရင်တော့မချုပ်လို့ရတယ်ဘက်တရီကိုအဲ့လိုမျိုးပြန်ပွဲတွေမှာတိတ်ပြီးတော့မတွေ့တလို့ပဲเนาะ glue နဲ့ lane နဲ့ထွက်လာเนาะသူတို့ဒါပြောရင် train e-sport ဘက်က jungler ကို lane ထုတ်လိုက်တယ်ဆိုတော့ glue လည်းမစိုးပါဘူးဒါနောက်ကနေပြီးတော့ဒီမှာ light ချုပ်ထားတချိန်เนาะဆိုတော့ train e-sport ဘက်သူတို့ early game mind တော့လိုက်ပြီးတော့နှောက်မဲ့ပုံရှိရเนาะ early game နဲ့အပြတ်ပြတ်မဲ့ပုံပေါက်တယ်ဟုတ်တယ်ဘလူးတကောင်နဲ့အရှိရနေပြီးတော့မာပေးမဲ့လူရရှိရလေဟုတ်တယ်ဘာမစ်ကိုအနေနဲ့ကလည်းဒါကာကူရာလိုပဲအာပြောရရင် magic damage အရန်ကြမ်းတယ်လူနိုစ်နော်သူရဲ့ left side damage တွေ immune တာတာနဲ့ဒီကလည်းတကယ်ဟိုတော်တော်လေးအသုံးဝင်တဲ့ဘက်တယ်တွေမှာဆိုတော့ BG နေနဲ့တော့လေကင်းရောက်တော့ပိုမာမယ်ပိုကောင်းမယ်ပေါ့နော်ကဲဆိုတော့တင်းတို့ game ပွဲစဉ်လေးတစ်ချက်တော့တွေ့ကြည့်လိုက်အောင်ကဲ Traverser Burmese Ghouls ရဲ့ Best of 3 Game Number 2 ကနေပြီးတော့ပြန်လဲကြိုးစိုးလိုက်ပါတယ်။ Game Number 1မှာတော့အကောင်းမဆုံးပြန်လဲပြီးဆော့ပြပေးမယ်လေ Transport လက် Game မှာပြန်ပြီးတော့နိုင်ွားရဲ့အတွက် Game 1ပွဲစဉ်မှာတော့ Train နေတယ်တော့နိုင်ွားခဲ့တယ်။ Game Number 2ရဲ့ပွဲစဉ်မှာတော့ Burmese Ghouls အနေနဲ့ပဲအဲသူတရေကြအောင်အရင်ဆုံးပဲဆော့ပလာပြီးတော့မှ Best of 3 ထိပြည့်သွားမလားဆိုတော့ဆောက်ကြရတော့မှာပဲဖြစ်ပါတယ်။ပြန်လဲကြိုးစိုးလိုက်ပါတယ်Okay, error that game number 2 mark or try eSport back a PS Carol Link ကိုကင်ဆယ်လို့ထားပြီးတဲ့အချိန်မှာတော့ဒါ BG ရဲ့ stick အဲဘူဆာနဲ့တော့ပွဲကိုပြန်ထွက်လာခဲ့ပြီးတွေ့အချိန်မှာတော့ဒါ walking crack လေးကိုတော့အားလုံးတော့မဟုတ်ဘူးပေါ့လေဒါ train back ကတော့ရသွားခဲ့ပြီ Explorer ဒါသူကထုံးစံအတိုင်းလေးပဲဗျအဲဒါလိန်ကျော်ရှင်းတာပါညာ get out လောက်တာလေးပဲတစ်ချက်ပြန်လုံးတဲ့ black banger အဲ့တော့ level purple cooper ro chamber အနေနဲ့တော့တစ်ချက်သွားပြီးတော့ ambush တဲ့ရနေပြီးစစ်ပေးနေတယ်။ purple cooper ကတော့ထုတ်လာခဲ့တယ်တော်တော်လေးကောင်းမွန်နေတယ်ထားမှာရှိတယ်ဗျာ။ lens တယ်ဒါ batteries ကိုရောရအောင်တော့ကောင်းတာပြန်ထောက်ချင်တဲ့သဘောလေးမှာရောရှိတယ်။အဲ့တော့ဒါ ambush ရဲ့တစ်ချက်လန်းလန်းပြီးစစ်ထားရဆိုရင်ဒါလေးမှာရော lens ကတော့ဒါအောက်ထက်ဟို goal line အထိကိုရောက်လာခဲ့ရဆိုရင်တော့မှာရော simple အခုချိန်ကြီး ambush တဲ့မှာချိန်နေစောင့်ကြည့်နေတော့မယ်ဗျာ။စင်ပဲနေတော့သူ့ရဲ့ပုံစံအတိုင်းလေးပဲဂိုးလေးကိုတော့ပြေးပြီးကြည့်သေးတယ်ပါ။အဲ့တော့နင်းပါလာပြီဆိုရင်ဒီထားမှာတော့ဒီဘက်က Trend Esports အော်အားလေးကိမနည်းနည်းလေးတော့ Night House တဲ့ပိုင်းတိုင်းနောက်မှာနှစ်ယောက်ကြားရတော့ damage ပေါင်းပေးလိုက်ရတဲ့အတွက်damage လောက်သွားခြင်းတော့မရှိဘူး။အဲ့တော့ guided win နဲ့ပဲရှိရပါပြတ်တက်ပြီးချက်တော့ပြန်ပြီး forward ထားရတယ်တွေ့ရမယ်ဗျ။ဟာစင်ပါအနေနဲ့ရောရေတပိုင်းချတာခဲ့ဆိုရင်ဒီဘက်စင်ပါ game number 1မှာ performance drop ခဲ့တဲ့သူ့ရဲ့ leader ဝင်ပြန်ပြီးကြိုင်လာတယ်တွေ့ရမယ်။နည်းနည်းတော့အဲ့ဒီများပါတယ်သူရဲ့ညူမီယိုဘလတ်ကိုဖလစ်ကိုင်းနဲ့ပြန်ပြီးထောင်းတာလည်းရှင်းပွဲမှာလည်းတွေ့ရပြီးသားပေါ့နော်အဲ့တော့ဟာကစားထက်ပြောဝင်တိုင်းဆိုပေမဲ့လည်း gumi သူပြက်အပြက်မှာတော့အများကြီးကောင်းတိုးပြီးဝင်လို့တော့မရဘူးပြောနေတယ်ပဲ first start တည်းကတော့ထွက်လာခဲ့ပြီဖြစ်ပါတယ် okay ဒါ esmeralda ကလည်းဒါတတိနောက်မှာသွားပြီးတော့အရင်ဆုံးနည်းနည်းလေးတတ်တဲ့ကိုဂျုံထည့်ထားမယ်နေဒါမျိုးလေးမှာတော့ control ကလည်း backer ကျလိုက်ခဲ့ပြီဆိုရင်တော့ what the ps နေတော့ data ဘယ်ရရှိလို့သွားမလားတာတေရပီးမှာပြတာတေနဲ့ဟီရိုကီနဲ့ထရိမယ်ဆိုရင်အနေတိုင်းမျိုးလေးတစ်ခုတော့ရှိတယ်အဲ့တော့ဒါပထမဆုံး first blood ကိုစတင်ပြီးတော့ PG ဘက်ကလည်းစတင်ရရှိသွားခဲ့ပြီဆိုရင်နောက်မှာကိုမီတယောက်ကတော့ပထမဆုံးပေးဆက်လိုက်ရတဲ့ဟီရိုတစ်ကောင်တော့ဖြစ်သွားခဲ့ပြီဗျပိုပိုကူပါပါနဲ့ဆိုရင်ဒီထက်မှ lane control ပိုင်းရကြည့်ရမယ်ဆိုရင်တော့ပိုပိုကူပါတော်တော်လေး physical ရကြည့်ရမယ်ဆိုလည်းမြန်တဲ့အတွက်တုံး1မိနစ်ခွဲဆိုရင်ဒီထက်မှ first tower တစ်လုံးကိုရှိလဲပြုတ်သွားသလိုတာဝါပါရသွားခဲ့တဲ့ Burmese Ghouls နဲ့နောက်ဘက်ပိုင်းကတော့ဒီတော့ UK ဒီဘက်လောက်ထိတော့ဖြတ်ထားနိုင်ပြီပေါ့နော်အရှင်းပြေရဲ့ဘာမစ်ကိုပိုပိုကူပါပစ်ကလေးကတော့မစိုးဘူးပြ
Hold on, di boleh mara dah. Bami skill ni negara objektif dia dia uza pbi yang life name ni dia mara sih. Dah terus le, kau tu ejali piano lah. Ejali piano lah sebabnya dah. Kini boleh mara yeji ya kalau objektif dia kau cuci nama Chris terus jodoh sama game online mesu aku terus nenele terus main ni ubi amio terhalai bisu ni dia mara tiang. Boleh nenele piano focus piano lagi. Kau tu mampu cuba stock ubat tu abis runi game bisu nama Esmeralda. Experience lain usen, oh golem usen lah biar Patrick juga tua biar, oh my god, okay. Kalau jujur lagi bar, eh, papa biar macam siapa macam ini, no, kami skor ni ni ada kota raga ni soal melay, terus ni ni ada train, kau macam ni, nampak biar biar lain lah, no, kota raga ni, khusi bar ni ada siapa macam ini, no, ni ada cukai raga ya, ada train semua, sebab ni ni ada ni baga lain sedih, bukan cuma sih ya leh, orang dasar cibin ya leh tu ya leh, setinggi ni leh yang sih darah orang black ni leh ti yang ni ya, orang aku curi bapa lain nama beri orang sah orang, tapi lebih share ni leh tapi lebih terlalu leh tu ya be, orang tadi ya leh trouble 25 sekian laut je ni ya, so ini thamar sih ya, orang tu ni leh, pamit ku baga ni biar gosi orang yang jadul orang biar faham orang tiga be. Okay, tu ni ni top ni ya tau orang yang tu cah you tu tu trying to try ni, ni kena beli orang. โอ้ไม่เลี้ยงดาวอะไรบาลีหรือแทบจะขายได้ไม่เจ้าอบเจ็ตจะขายยังเจ้าอยู่ฮาร์ฟิสเชอร์กี้บัตรขายพี่ไปไหนด้วยนะมารอเมทีเดอร์ไกด์ที่ไม่เลี้ยงไม่ใช่เอซีที่แบบเปลี่ยนอัพเปิดอัพเปิดฮาร์ดดีลอยด์ที่แบบเจ้าตรงแดนซี่ไปก็จะจ่ายละสักกันอีกเพียบหรือเปล่าได้ด้วยนะมารอให้ผู้จัดการเปลี่ยนอัพเปลี่ยนสุดตัวเก็บลูนอตเดสักที่ต้องใช้ไลฟ์เปลี่ยนนี่เก๋ โอ้กูมีเนี่ยเป็นไรเนี่ยพี่มีเว้ยอันไหนมารู้ฮิวเกตเก่าทำไมมียาชีเนี่ยเว้ยบารูบาร์มิสกูเป็นกับพี่มีโอจิอาเมซูเนาะทวีแมนดาวบาร์ตอลีโรกอร์ไอ้กูรับไปได้มาจีเมซูกักกูรายี่ยอุบัติเอเวอร์ลาอุเปลี่ยนี่ตอลีแมกเนียสเวนี่ทำมารู้เอ็มอันนี้จูสตินเนสลงไปพี่ตัวไอ้เราบัลเลียทับเลเวนี่ดูเจ้ากูมีเอ็ปชินเนี่ยพี่อภิมารู้ฮิวเกตเก่าทำไมมียาชีเนี่ยเว้ยกูเลยให้บาร์เนี่ยดูพี่มีโอปีไรอะไรแต่เนี่
ောင်းတာကြီး Trade Sport အဲ့တော့တက်တဲ့မှာချက်ပြော Try နေခဲ့ပြီအော်အာရလေရရှိသွားခဲ့ပြီဒီနေ့နဲ့ရရှိသွားရင်တော့ PS တောင်းချောက်ဝင်ပြီးတော့ Dive ထားတယ်မဲတီတော့ Oh Black ကိုသွားပြီးတော့ PI တော့ဆိုတော့မဆုံးဆွဲနေပဲလေ Luna ရဲ့ Dead Side Damage တွေကြားမှာပြန်ပြီးတော့ UK တကောင်တော့ရရှိသွားခဲ့ပြီဖြစ်ပါတယ်โอเคมายีนี่โอเวอร์เฟลชอลนี่มาตั้งเยอะโดนน่ะซะเนาะแบล็คแฟนเจอตวยลีรอพิงกาลีนี่รอเปลี่ยนติชะเปลี่ยนรอบัดตวายาดีเลยโอเคบอบคิวเบเนี่ยแบตเตอรี่ซัพพอร์ตมาตวายรอเฟสทูเฟสตวายเทนนี่เลยซะในท่าမျိုးลีนเนี่ยรอทุ่งตัดท้ายมาเว้ยหว่า sorry ซินบออนเนี่ยรอท็อปเลนโอเวอร์แบ็คแกตวายรอจาปี้ท่าเลยลูนอสเนี่ยคากูรา2กองก็รอเมเลนมาเว้ยเอซีลีเว้ยสายนี่โดนมั้ยเปียအဲ့တော့နောက်ပိုင်းရကြည့်ရမယ်ဆိုရင်တော့ Trice ဘောက်ကပါဘက်ကတော့ရေ Hero K ဘက်ရကြည့်မယ်ဆိုရင်တော့5မိနစ်ခွဲဆိုရင်ဒါမှ3 vs 2ပြ။အဲ့တော့ Battery ကတော့ side တွေကလည်းတွေ့ရတယ်။အဲ Black ကို Media ပေးတာတွေကနည်းနည်းအန်ဒီများတယ်။ခုနတွေ့ရတဲ့ပဲသူရဲ့ Cycling Eagle Win of Dive တွေက2မှ3မိုင်လောက်ထိ Knock Back တွေပြန်ပြီးဖြစ်တယ်ဆိုရင်နေထားမှာတော့အဲတိတ်ပြတော့အဆင်မပြေဘူး။ PS နေနဲ့လည်းအဲ Lane ဆိုတော့မစိုးလာပါဘူး။အဲ့တော့ Simba နေကြဝင်လာလို့ကြိုးစားရင်ဒါမှ Omen Genji ကသွားပြီးတွေ့ရခဲ့ကြ။ Bobo Cooper နေနဲ့ပဲ First Hour တစ်လုံးတော့ရအောင်လိုချင်နေခဲ့ပြီ။ Cycling Eagle ဟိုဘက်ချက်မှာသွားပြီးတိုက်ထားခဲ့ဆိုရင်ဒါမှ Lane နေနဲ့ပြေးအနိုင်မှာတော့အော် Lane JD နေနဲ့ရေစောကတိတ်ပြီးလာရပြီ။အဲ့တော့ Lane နေတာကောင်းဖို့ဆိုပြတ်ထွက်ဖို့ကြိုးစားရင် Bobo Cooper သွားပြီးမိနေခဲ့တယ်ဆိုရင်ဒီထက်မှာတော့ဟော Luna နေနဲ့ပြန်ပြီးတော့ Light Side ပြောင်းပြီးပြန်ပြီးပြေးလာမယ်လည်းမရတော့ဘူး။ Victory Damage တစ်ချက်မှနဲ့နေ UK တကောင်နှစ်ကောင်လောက်တွေပြန်ပြီးရရှိသွားခဲ့ရပဲဖြစ်ပါတယ်။ Trapper ကနေပြီးတော့ UK နှစ်ကောင်ထပ်မံပြီးတော့ရရှိသွားခဲ့ပြန်ပြီးပဲဖြစ်ပါတယ်ဗျ။Okay, two men down for BG. So any time you're a Kakura, you need over two sheet. Oh, man, sheet. They use any time you leave. I go, I'm the Shinru. You will be able to get her. Shinru, I live in the young. Yeah, 10 feet. I do number a million first tower. So then you're a piece of like, I was a BG. All right, that is a linear. I'll let my two down with you. And the 10 sound in the first tower today. Or Yashi of you. I gave you the million first tower, top layer first tower. But only a first tower. So nice alone. A piano. Oh, fashion damage. The game now, buddy. Oh, save up. Yeah, yeah, yeah. Oh, flame shot. Flame guy, but tap your pila. I didn't know more.ကျိုးစပယ်ရေကုန်တော့ပြီးကွန်ထရိုးနေနေတော့တုတ်လာခဲ့ရပြီအဲ့တော့ black panel နေနေကသူ asma radar ခံထားတဲ့ truck အနေကရောက်ရင်တော့ barbie scope ကနေပြီးပို့ပြီးထောက်လာဖို့တော့အများကြီးဒါပေမဲ့တစ်ဖက်မှာ link ကို throw by ရကြည့်မယ်ဆိုရင်တပွဲလုံးဥဆောင်မယ်ကူကူရောရှိမယ်အဲ့တော့အာတလိန်လုံးတော့ပြန်ပြတွန်းနေပြီဒီခါမှာတော့ barbie scope ကနေပြီး tower by ရကြည့်မယ်ဆိုနှလုံးတိရတာတယ်အဲ truck ကကြည့်ရမယ်ဆိုရင်တော့သုံးလုံးတိရတာအဓိက gumi နေနေ link ကို throw by ဆိုပြေးကြည့်လို့ပါ house နေနေ dead by တိုင်းနောက်မှာ oh free wave ကြီးကခံသွားပြေးကတ်ထားတယ်ဆိုရင်တော့မော stitch အတားရလေးပဲပြန်တော့ပတ်လာသေးရဲ့ဗျအဲ့ဒါကလူးကလည်းတောင်းကြောက်ဆိုလို့လာပြီးတော့ချိန်နေတယ်အဲ့တော့ဒါမက်ဆီရပဲရောက်လာခဲ့ပြီဆိုရင်တော့မဘက်ထရီလုံးဝဘက်လိုင်းနေရနေပြီးပြေးပြီးတော့နှိုင်အောင်မယ်ဟုတ်ပါလာခဲ့ပြီ okay ကိုဒီမပြန်ခွာလာခဲ့ပြီဆိုရင်အနေထားမျိုးလေးမှာကတော့ဟိုနည်းနည်းလေး flick ကမတော့ပြန်ပေးလဲပဲ lolliter ဟမ်မ
ပြောထောင်းလာခဲ့ဒီနေ့တော့ပြန်ပြီးဝင်လာမှာတော့အော်လူတော့စီနဲ့လိုက်ဆက်ပြန်ပြီးပြောင်းနေပြီပဲလွတ်ပါမလားနောက်ကနေစွပ်ပြီးတောက်ချောင်းပြန်ထိုးရတယ်ဘန်ဒူနေနဲ့လည်းပြန်ပြီးအိုးစနစ်စတစ်ကြီးနဲ့ပြန်ပြီးဝင်လာခဲ့တဲ့နောက်မှာအော်ဒါမဲ့လေသူတို့နေနဲ့ဒါမေ့ချ်နောက်ကနေမရှိတော့ဘူးစပေးတွေကလည်းကုန်ပြီဆိုရင်နေတော့ချက်တော့ထရိုက်စပေါ့ဘက်ကဖောဘက်တော့လောက်အောင်ဒါမဲ
ဘာလို့တော့မဆောင်တော့ဘူးပြည့်မလားဒီ first lock ကိုပဲကောင်းတော့ရအောင် try ပြီးတော့ဒီ first lock နဲ့မှတန်းပြီးတက်ချင်တယ် split position lane နေတခါရဲဘွဲ oh my god ကာကွယ်ရင်းနဲ့ overtook တခါရဲပြေးပြီးတော့ဖြတ်သွားခဲ့ပြီးဆိုရင်တော့ lolly တကောင်တော့ပျောက်တော့ပျောက်ဆုံးလသွားခဲ့ပြီး rigor တောက်လျှောက်ပြနေနေမှာ black media နဲ့တော့အကောင်းဆုံး performance ထုတ်ပြနေခဲ့ပြီဗျအဲ့တော့ ban ဦးနေနေပက်တက်စတာလေးနဲ့ဆော့ရာဟဲ့အတွက်မဆိုးတော့မဆိုးဘူးအဲတစ်ဖက်ကလည်းပြန်ပြီးတရမယ်ဆိုတော့ black နေနေတော့ပက်တက်စတာအဲ့တော့ဒီကထရပ်ဘက်ကနေပြီးတော့ပက်တက်စတာကိုအမြဲတမ်းနှစ်ကောင်ထုတ်လေးရှိရဲ့ဗျအဲ့ချက်ပြန်ပြီးတော့ကြည့်ရမယ် Calculator of Umbrella Open Damage နဲ့ Control နဲ့တော်တော်လေးကိုတော့နာပါတယ်အဲ့တော့ဒီဘက်ကကူမီလေးနဲ့လည်းတိတိ damage ထွက်လာတယ်နောက်ကတော့တစ်ချက်တော့သတိထားရမယ် Burmese Ghouls Game Number 2မှာတော့အဲအများကြီးတော့တာယာနေရဲ့ညာတစ်ခုတော့မဟုတ်ဘူးကြဒါမဲ့လည်းသူတို့အနေနဲ့အဲဒီဘက်မှာ Black တင်နေ30အတိုင်း Black Feather တဖေးမာနိုင်နေနိုင်တော့မဆိုးဘူးပေါ့ဒါမဲ့လော့ကလည်းအောက်လေးကနေတက်လာပြီအဲ့တော့မှ Lane နေLane နေနေရတော့ Lane Control ကြီးပြန်ပြီးလှုပ်လာတယ်တွေ့ရတယ်ဟုတ်တယ်မှာလင်းကတော့အောက်လဲမှာလောင်းနေသူပြေးတက်လာခဲ့ရဆိုတော့ second down မှာတတိုင်းမှာထပ် memory ရရှိသွားခဲ့ပြီဗျလင်းတုံးလဲ3 lane လုံး3 lane လုံးရဲ့ second down မှာရ high position share တစ်ချက်ပြေးခဲ့ဆို sharing gun နဲ့မှာပြန်ပြီးပါသွားခဲ့ရဆိုတော့ battery တောက်ချက်ဆို sniper နဲ့ပဲလိုက်ပြီးအိမ်နဲ့ထိတယ်အဲ့တော့ bottom ကိုပဲအရင်ဆုံးနှဲ့မယ် bottom ရဲ့ mega tower တတိုင်းတော့တဲတပြန်လိုချင်နေပြီဆိုတော့ဒါ trash okay major second lane တောက်သေးပြီပြန်ပြီး back down ဆိုရင်တော့မှာ oh my god lolly တဲ့ကောင်ဘလုံးမှာတော့ပြန်ပြေးလို့မရတော့ okayလူနောတကမထမီပျောက်ဆုံးသွားခဲ့ပြီဆိုရင်တော့တာဝါတိုင်းမှာထပ်ပြီးတော့ဂျိုးစန်နဲ့မဲကတော့ဟိုင်ပါသရှယ်ရီကစမာရီစတာမွန်ကပထမပြေးပြီးတော့ပိုင်းနာဆိုမျိုးလဲဒမ်းမီဘလိုမာတော့လောက်တော့လောက်မနေခဲ့ Okay only pressure throw ရိုက်နေရင်းနဲ့ဂိမ်းနံပါတ် 2 track esport အနိုင်ရရှိလို့သွားခဲ့ပါပြီဗျ